ရွှေရပစ္စည်းဝင်ထွက်နဲ့လက်ကျန်စရင်းတွေကိုလိုက်စေရတာခေါင်းရှုံးနေပြီလားနောက်ပြီးတော့စရင်းမကိုက်မှာကိုရောစိတ်ပူနေပြီလား Beta Gold Inventory Software ရဲ့စနစ်ကျတဲ့ Stock Control စနစ်နဲ့မိတ်ဆက်ပေးပါစေလူချင်းမင်းတို့လုပ်ငန်းရဲ့ Stock ထိန်းချုပ်မှုကိုအလွယ်ကူဆုံးနဲ့အတိအကျဆုံးပြုလုပ်ပေးမှာပါပထမချက်အယောင်းဝယ်ပြုလုပ်လိုက်တာနဲ့လက်ကျန် Stock စရင်းကအလိုအလျောက်စက္ကန့်ပိုင်းတွင်အတိုးအလျှော့ပြုလုပ်သွားမှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ဆိုင်ခွဲသို့မဟုတ်ဂိုဒေါင်းနှစ်ခုအထိအသုံးပြုနိုင်ပါတယ်နောက်ပြီးတော့ဆိုင်ခွဲတစ်ခုအနေတစ်ခုပစ္စည်းလွှဲပြောင်းတာတွေကိုလည်းအလိုအလျောက်လုပ်နိုင်ပါတယ်ရှင်တတိယချက် stock စရင်းစစ်ဆေးခြင်း stock စရင်းကိုအချိန်မရွေး system ထဲမှာပဲစစ်မလား report file ထုတ်ပြီးတော့ပဲစစ်မလားအချိန်မရွေးစစ်နိုင်တဲ့အတွက်ပစ္စည်းပျောက်ရှားတာတွေပစ္စည်းမကိုက်မှာဖြစ်တာတွေကိုစိုးရိမ်စရာမလိုတော့ပါဘူးရှင် special plan ကိုသာသုံးမယ်ဆိုလို့ရှိရင်ဆိုင်ခွဲသို့မဟုတ်ကိုတောင်အများဆုံး၄ခုအထိအသုံးပြုနိုင်မှာဖြစ်ပါတယ်တိကျတယ်လွယ်ကူတယ်စနစ်ကျတယ် stock စရင်းစိတ်အေးရဖို့အတွက် beta inventory ကိုခုပဲဆက်သွယ်လိုက်ပါနော်